အခုလောလောဆယ်တော့ပကံပေါ့နော်ပကံကတော့နှစ်ယောက်စလုံးဟိုခုနလိုလူတိုင်းရိုက်နေပြီမဲ့လေဘုံကမှာကိုလည်းပကံမှာတော့ရိုက်ဖူးခြင်းနေပေါ့နော်အဲပကံကျန်နာရီကတော့ခုနလိုဟိုပါပါပဲတို့ပုံမှန်ပဲပုံမှန်ပဲပေါ့ပါပဲအင်ဒိုတွေလည်းရိုက်မယ်နော်အင်ဒိုတွေလည်းရိုက်မယ်ခကြီးကတော့ပကံဟိုကရိုက်ခြင်းလို့ဒီတိုင်းကျန်တဲ့နေရာကြီးကအများကြီးပဲဗျရိုက်မယ်ဆိုရင်မပြေဘူးဘာလို့ကျွန်တော်ခကြီးတွေသွားနေရင်းနဲ့လေကျွန်တော်ကင်မရာအကောင်းနေနဲ့လေရိုက်တာဆိုတော့လေအပ်ပုံနေရာလေကျွန်တော်ရဲ့အမှတ်တရအဲ့လိုမျိုးကျွန်တော်တို့ညောက်တဲ့အမှတ်တရပုံနေရကျွန်တော် location တစ်ခုမှာကျွန်တော်သိသိနာရေရှိရပြီးတော့ကျွန်တော်ဗမာသွားရိုက်မယ်ဗမာသွားရိုက်မယ်မရှိဘူးပကံကြတော့အမ်ပကံကိုကြိုက်တယ်ဟိုပကံရဲ့ဟာလေးကိုအမှတ်တရယူထားခြင်းနဲ့ပေါ့နော်ဒီလိုမင်္ဂလာဆောင်မဲ့ဥပစာနဲ့ဟိုကျန်တဲ့ဟာတော့အေးစီပဲပုံမှန်ပဲအဓိကကျွန်တော်တို့ကကျွန်တော်တို့စိတ်ကူးထဲမှာရှိတဲ့ဟာတွေကိုလုံးမှာအဲ့လိုမျိုးပေါ့နော်သူမြင်းဖြူရောင်းအင်းလိုခြင်းနဲ့တိုင်မြင်းဖြူရောင်းယူလိုက်ရှာမယ်မြင်းဖြူရောင်းရင်တက်ပုံရအဲ့လိုမျိုးပေါ့နော်အဓိကကျွန်တော်တို့ကကျွန်တော်စိတ်ထဲမှာရှိနေတဲ့အမှတ်တရလေးတွေကိုအဓိကဆွဲထုတ်မှာအဲ့လိုမျိုးကျွန်တော်တို့ကဟိုဘုမာတို့ဒီမာတို့တော့တိတ်မရှိပါဘူးဒီမောအခုတော့ကျွန်တော်တို့ဒိတ်တော့နည်းနည်းလေးတော့လိုက်ယူနေတယ်ယူနေတော့စင်ပြေနဲ့မြန်သွားမယ်စင်ပြေနဲ့နည်းနည်းလေးရပိုင်းလေးတွေလာပိုင်းလေးတွေနည်းနည်းလေးရွှေ့ကောင်းလေးရွှေ့လိုက်တယ်ဒါပေမဲ့ကျွန်တော်တို့နေရာဘုံဝါဝင်နေဒီတော့ဆောင်းတော့ဆောင်းတယ်လို့ဒီချက်လေးတွေဒါပေမဲ့ဒိတ်ကနော်ဒိတ်ကဒိတ်ကမတည်သေးဘူးပြင်နေဒိတ်ကဟိုဘက်ကကွန်ဖမ်းပြင်တော့ရပြီကျွန်တော်ပွဲရနည်းနည်းစိတ်ပဲဆာရှောက်ဆာချောကဒီရန်ကုန်မှာတော့တပွဲပဲပေါ့နော်ဒီအမေရိကန်မှာတပွဲပဲလုပ်တယ်တပွဲလုပ်မှာတပွဲပဲလုပ်ဖြစ်မှာအဲ့လိုမျိုးမနက်ပိုင်းတော့မိသားစုပဲမိသားစုပဲဆိုတော့လုံးဝမိသားစု only ပဲအဖေတွေအမေတွေနဲ့ကျွန်တော်တို့ရောင်းနေပဲဘုံကြီးကြောင့်မှဆွန်းသွားကန်ကန်မပြီးရင်ကျွန်တော်တို့တစ်ခုလုံးမယ်ဟာတစ်ခုအဲ့လိုမျိုးလေးလုံးလိုက်ဘူးလေအကောင်လုံးဖိမဲ့ဟာပွဲတစ်ခုလုံးမယ်ပေါ့နော်အဲ့လိုပဲဟုတ်ဒါပဲပြီးပြီဘာမှမပြည့်စင်နော်ဘာမပြည့်စင်လဲဟိုမှုရည်စားစုအဲ့ဒါဘာမှအဲ့လိုမျိုးထွေထူးပြင်ဆင်တာတော့မရှိပါဘူး။ဒါပေမဲ့ကျွန်တော်တို့နှစ်ယောက်ဒီနေမဲ့အိမ်တစ်လုံးကိုကျွန်တော်တို့တော့အဲ့လိုပြင်ဆင်ထားတယ်။အဲ့ဒါအဲ့ဒါကူတော့ပြင်ဆင်ထား။ဟာ။အဲ့ကျွန်တော်တို့နှစ်ယောက်အေးစီနေရမယ်။ဒီမှာဆောင်ပြီးနေမဲ့အိမ်ပေါ့နော်။အဲ့ဒါလေးတော့ကျွန်တော်ဝယ်ထားတယ်။ကျွန်တော်အဲ့ဒီလိုအဆင်ပြေမဲ့ကောင်းကောင်းလေးပေါ့နော်။ခြံလေးဝင်းနေတဲ့အဲ့ဒါလေးတကူတော့ပြင်ဆင်ထား။ကျွန်တော်တော့မပြင်ဆင်တော့ပြင်ရင်ကျွန်တော်တို့နှစ်ယောက်ပလန်ပြန်စုမယ်။ကျွန်တော်ကဘာပတ်မယ်အဲကျွန်တော်တော့ပြန်စုလိုက်သွားလိုက်ပြန်စုလိုက်သွားလိုက်ပြန်စုလိုက်သွားလိုက်မရှိရင်အိမ်မှာခဏနေလိုက်မရှိရင်ပြန်သွားလိုက်အဲအဲ့လိုမျိုးလေးပေါ့နော် तू ကခီးသွားတာကြိုက်တယ်ကျွန်တော် तू လောက်တော့မကြိုက်ဘူးဒါပေမဲ့ကျွန်တော်လည်းကြိုက်ပါတယ်အဲ့လိုမျိုးဆိုတော့အဲ့ဒါလေးလုပ်မယ်ကျွန်တော်တို့လည်းမရောက်ဘူးတဲ့နေရာလေးတွေအသက်ဆန်းလေးတွေကျွန်တော်သွားပါတယ် तू ယူလိုက်ရတာတော့ခလေးယူလိုက်ရတာတော့မြန်တယ်လွယ်တယ်လीနော်ဟိုမွေးလိုက်ရတာလည်းလွယ်တယ်အဓိကအကလေးယူပြီးပြီဆိုရင်သူ့ကိုပြုစုပြောထောင်မှုတို့သူ့ရဲ့ရှေ့ရီးတို့ပြီးရင်အဲ့လိုမျိုးကိုရီးရဲ့အချိန်ကိုပေးဖို့အတွက်တို့ဒါတွေကအများကြီးစဉ်းစားရမှာဆိုတော့အဲ့ဒါကိုနှစ်ယောက်တူတူချာချာအဲ့လိုလုံးဝမညှိရသေးဘူးပေါ့နော်အဲ့တော့ကြာအဲ့ဒါအဲ့ဒါကတော့နည်းနည်းခဏနောက်ဆုတ်ထားတယ်ပေါ့နော်ကျွန်တော်ကလေးမြူလဲရတယ်ကလေးရတယ်ဒါပေမဲ့ကျွန်တော်ကဟိုဟာကျွန်တော်ကကလေးချစ်တယ်လေမချောလဲချစ်တတ်ပါလေကျွန်တော်မဟုတ်ချစ်တတ်တယ်သူလည်းချစ်တတ်ပါလေဒါပေမဲ့ဟိုကျွန်တော်ကမြေမြေဆန်ဆန်လိုချင်တဲ့တိုင်မှာပါတယ်အဲ့လိုမျိုးပေါ့နော်အဲအဲ့လိုမျိုးဆိုဒါပေမဲ့အဲကျွန်တော်တို့ကပြီးတော့အဲကလေးရပြီနဲ့အဲကလေးနဲ့ဘယ်လိုလုပ်မယ်ဘယ်လိုလုပ်မယ်ဘယ်လိုလုပ်မယ်ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်တို့ကစဉ်းစားထားဖို့ပါတယ်ဒါပေမဲ့အခုလောလောဆယ်ရဲ့ဒီဟိုနှစ်တူပလန်လေးတဲမှာတော့မပါသေးဘူးနှစ်တူပလန်လေးကတော့ကျွန်တော်တို့ခဏဒီရတာတွေကိုအဲခံစားကြည့်ရအောင်ထုံနာမှာထုံနာမှာစတုံးလေးထုံနာနော်လုံးမလားကွာဟောအေးဘောလုံးရမှာဘောလုံးလို့ပါဗျာဒါပေမဲ့ကျွန်တော်လည်းကြိုက်ပါလေစတုံးထုံရအကြိုက်ပါလေတော့ဖားလိုက်နေပြီဖားလိုက်နေကြတယ်မကောင်းအားလုံးပြိတ္တကြီးအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်တို့နှစ်ယောက်ကိုအခုလိုမျိုးချစ်ချစ်ခင်ခင်နဲ့အားပေးတဲ့အတွက်အဲသူ့ရဲ့ခီးစွာအလုပ်တွေရောကျွန်တော်ရဲ့အချင်းဆိုရဲ့အလုပ်ရဲ့ကျွန်တော်ရဲ့ OMG clothing ရဲ့တော့ဆက်လက်ကြိုးစားပါမယ်ကျွန်တော်တို့ရဲ့ lifestyle မျိုးကျွန်တော်အများနဲ့ upgrade လုပ်နေပါမယ်။ပြည်သက်ကြီးအများနဲ့အားပေးပါလို့ပြောချင်ပါတယ်ခင်ဗျ။ကျေးဇူးတင်ပါတယ်။ဟုတ်ပါတယ်။